နုပညာဂီတလမ်းကြောင်းပေါ်ကနေကျေလွင့်သွားခဲ့ပြီဖြစ်ပေမဲ့ဒီကနေ့ထထိုင်သူ့ရဲ့တခြင်းတွေဟာပရိသတ်တွေအတွက်ရုံမသွားနိုင်ပဲအောင်မြင်နေစေတေးရေးတေးဆူဆရာထူရင်တည်းရဲ့ကွယ်လွန်ချိန်12နှစ်ပြည့်မှာတော့သူ့ရဲ့တခြင်းတွေကိုပြန်လည်စုစည်းထားတဲ့တခြင်းပေါင်းချုပ်စာအုပ်ကိုထုတ်ဝေနိုင်ခဲ့ပါတယ်ဒီလိုတခြင်းပေါင်းချုပ်စာအုပ်ကို10နှစ်ပြည့်ကလေးကစီစဉ်ခဲ့တာဖြစ်ပြီးပြီးခဲ့တဲ့10နှစ်ပြည့်မှာအမတ်တရဂီတပွဲတော်ပြုလုပ်ခဲ့တဲ့အတွက်တခြင်းပေါင်းချုပ်စာအုပ်ကိုမစီစဉ်ပြစ်ခဲ့ပါဘူးနောက်17နှစ်ပြည့်မှာလည်းစီစဉ်ခဲ့ပေမဲ့ပုံနှိပ်အမရွေကြောင့်အခုလို12နှစ်ပြည့်ကြောင့်မှစီစဉ်ပြစ်ခဲ့တာဖြစ်ပါတယ်တခြင်းပေါင်းချုပ်စာအုပ်ထုတ်ဝေရတဲ့အကြောင်းရင်းကတော့သူ့ရဲ့တခြင်းတွေကိုတစုတစည်းရဲ့အမတ်တရလက်ရာတစ်ခုဖြစ်အောင်စီစဉ်ခဲ့တာဖြစ်တယ်လို့သိရပါတယ်တခြင်းပေါင်းချုပ်စာအုပ်နဲ့ပတ်သက်ပြီးအဓိကစီစဉ်ဆောင်ရွက်သူဒူအိန်တင်ရဲ့ဇနီးဖြစ်သူဒေါ်တော်ထွေးကလည်းအခုလို့ပြောပါတယ်အဲ့တော့တချင်းလေးတွေတစုတစည်းတည်းဖြစ်အောင်ဒီစာအုပ်ကလေးကိုထုတ်ဖြတ်တာပါဒီစာအုပ်ကို10နှစ်ပြည့်မှာလည်းထုတ်ဖို့ကြိုးစားခဲ့တယ်ဒါပေမဲ့အချိန်မပြည့်ခဲ့ဘူးဆက်မပြည့်ခဲ့ဘူးအဲ့တော့အမလည်းမော့ပြီးတော့နားလိုက်တာပေါ့နော်အခုဒီ12နှစ်ပြည့်မှာတော့အကုန်လုံးအကြောင်းတိုက်ဆိုင်သွားနေပဲဒီစိတ်ကူးချိုချိုရဲ့စာအုပ်ပေါ်တော့လည်းမိသွားတယ်ပေါ့နော်အဲ့ဒါထုတ်ဖြစ်သွားတာပေါ့ဒူအိန်တင်ရဲ့အရင်ဒီဆုံးတချင်းရေးဆရာတွေမှာတူဦးဖြစ်တယ်ဆရာမြင်မှုအောင်ကလည်းအဲ့ဒီစာအုပ်နဲ့ပတ်သက်လို့အခုလို့ပြောပါတယ်ဒီ10နှစ်ပြည့်ကြတော့လေအမတ်တရဂီတာပွဲတော်နဲ့အလုံးရှုပ်ကြတဲ့အကြောင်းမလို့ဒီစာအုပ်လောက်တာကဒီ17နှစ်ပြည့်မှာတော့ကြိုးစားခဲ့ဒါပေမဲ့စာစီရဲ့ပုံလေးတဲ့အမားရွေးလေးတွေဖြစ်ခဲ့ပြီးတော့အော်အဲ့တော့ဒီအမားရွေးလေးပါတဲ့ခါကျတော့ဒီစာအုပ်ကိုမထုတ်ခွဲနဲ့ပြင်ဆင်ခဲ့တာပေါ့ဒါကြောင့်မလို့ဒီ17နှစ်ပြည့်မြောက်မှာတော့ဒါအဲ့ဒီတော့မှာခဲ့တဲ့အမားရွေးလေးတွေပြင်ပြီးတော့ဒါပြည့်စုံအောင်လုပ်ပြီးတော့ထုတ်ဖြစ်ခဲ့တာပါရေချက်ကတော့သူเนี่ยပတ်သက်တယ်သူရေးခဲ့တဲ့သချင်းအားလုံးသူဆုခဲ့တဲ့သချင်းအားလုံးသူကတခြားသူကိုရေးပေးခဲ့တဲ့သချင်းအားလုံးတခြားသူရေးတဲ့သူဆုခဲ့တဲ့သချင်းအားလုံးကိုတစုတစည်းတယ်ပေါ့နော်စာအုပ်ထုတ်ထဲမှာပါဝင်အောင်ဆိုပြီးရည်ရွယ်ချက်နဲ့သူ့ရဲ့ချစ်ခင်တဲ့ပြည်သက်တွေလည်းသူတို့ရှိမှဒီလိုမျိုးအမတ်တရလက်အရာတစ်ခုပြကြံခဲ့အောင်ပေါ့နော်အဲ့လိုရည်ရွယ်ချက်တွေနဲ့စောင့်ရတော့စနေနေ့ပြည့်တချင်းပေါင်းချုပ်စာအုပ်ကိုစိတ်ကူးချိုချိုစာပေကနေဖြန့်ချီသွားမှာဖြစ်ပါတယ်။အုပ်ရည်900ဖြန့်ချီသွားမှာဖြစ်ပြီးတော့တန်မိုးကတော့ချက်9500ဖြစ်တယ်လို့သိရပါတယ်။